အားလုံးပဲမင်္ဂလာပါ ID ရဲ့ knowledge share ဒီမှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ ID ကပါဒီကနေ့မှာတော့ Facebook မှာလူသိနေတဲ့လျှို့ဝှက်ချက်လေး၃ချက်ကိုပြောသွားမှာဖြစ်ပါတယ်လျှို့ဝှက်ချက်ဟုတ်ပါတယ်လုံးဝလျှို့ဝှက်ချက်ဖြစ်ပါတယ်ဒါသိပြီးသားမိတ်ဆွေရှိတယ်လို့မသိတဲ့မိတ်ဆွေလည်းအများကြီးရှိနေပါလိမ့်မယ်ဆိုတော့လိုက်ကြည့်သွားပါဆိုတော့ဒီနေ့ဗီဒီယိုလေးကတော့ 3 secret tips in Facebook that will blow your mind let's go number 1 floating video screen โอเคပါဒါကတော့ကျွန်တော်တို့လောလောဆယ် Facebook မှာကျွန်တော် new feed မှာဆွဲတယ်ပေါ့နော်ဆွဲလိုက်တဲ့အခါမှာကျွန်တော်ဒီမှာတစ်ချက်လောက်ကျွန်တော် video တက်ထည့်သွားကြည့်မယ်ဒါဥပမာထားလိုက်ပါတော့ကဲဟုတ်ကဲ့ပေါ့နော်ဒီမှာဒါကျွန်တော်အခု video တစ်ပုတ်တွေ့ပါပြီโอเคနော်ဒီ video တစ်ပုတ်တွေ့တာအောင်မှာကျွန်တော်တို့ကဒါ floating video screen အနေနဲ့ပြောင်းလို့ရပါတယ်ဒါဘယ်လိုပြောင်းလို့ရလဲဆိုရင်တော့ဒီမှာအခုဆိုရင်ကျွန်တော်ဒီမှာဒီနားလေးမှာပေါ့နော်ဒီမှာဘယ်လိုပြောမလဲ၄တောင်လေးပေါ့နော်၄တောင်အကွက်လေး icon လေးတစ်ခုရှိပါတယ်ဒီ icon လေးကိုတစ်ချက်လောက်နှိပ်လိုက်ပါမယ်โอเคဒီမှာ icon လေးခုနတစ်ချက်လောက်နှိပ်လိုက်တဲ့အခါမှာဒီမှာပေါ့နော် floating video screen လေးတစ်ချက်တွေ့ပြီဖြစ်ပါတယ်โอเคနော်ဒီမှာ floating video screen လေးကကျွန်တော်တို့ရဲ့မှာဒီ screen ပေါ်မှာပေါ့နော်ဒီမှာဒီလို screen floating window လေးနဲ့ဒီမှာကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်ဒါလေးအတိုင်းပဲကျွန်တော်တို့ကဒါကြည့်နေတဲ့တန်းလန်းနေပဲတခြားကိုယ်ရဲ့မှာ Facebook ကိုသုံးနေလို့ရမှာပေါ့နော်ဒါကျွန်တော် Facebook floating video screen မှာတကယ်လို့မှမလိုချင်တော့ဆိုရင်တော့အမှားကြီးလေးနှိပ်ပြီးဖျောက်လိုက်ပါโอเคတကယ်လို့မှမိတ်ဆွေတို့မှာဒီလိုမျိုးဒါဒီလိုမျိုး icon မပါဘူးပဲထားပါတော့เนาะမပါဘူးဆိုရင်ကျွန်တော်တို့ကတစ်ချက်လောက် video လေးကိုတစ်ချက်လောက်ဝင်ကြည့်မယ်โอเคเนาะဝင်ကြည့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာโอเคဒါလက်ကလေးနဲ့ဖိလိုက်ပါเนาะလက်ကလေးနဲ့ဖိလိုက်တဲ့အခါမှာကျွန်တော်ဒီနားမှာရှိတယ်ဒီမှာမြားလေးရှိရပါเนาะโอเคဒီမြားလေးတစ်ချက်လောက်နှိပ်လိုက်ပါโอเคမြားလေးနှိပ်လိုက်ပြီးသွားတာနဲ့ကျွန်တော်ဒီ video လေးကိုတစ်ချက်လောက်ပြန်ထိပါမယ်ထိပြီးသွားပြီဆိုဒီမှာကျွန်တော်တို့ floating video icon လေးတစ်ခုပါလာပြီဖြစ်ပါတယ်โอเคเนาะဒီ icon လေးဒီမှာ down icon လေးတစ်ချက်လောက်နှိပ်လိုက်ပါနှိပ်လိုက်တဲ့အခါမှာဆိုလဲကျွန်တော်ဒီမှာလိုမျိုးလေး floating window လေးနဲ့ကျွန်တော်ကြည့်လို့ရပြီပဲဖြစ်ပါတယ်โอเคเนาะ floating window လေးကဘယ်လောက်ထိတောင်ရေးပါလဲဆိုရင်ကျွန်တော်ဒီမှာ new feed ကြည့်နေတန်းလန်းနေပဲကျွန်တော်ဒီမှာဒီမှာပေါ့နော်ဒီမှာvideo လေးက floating window လေးနဲ့ကျွန်တော်ကြည့်လို့ရမှာဖြစ်ပါတယ်โอเคဒါကတော့ secret number 1ပါโอเค number 2 fake followers โอเคနံပါတ်1အချက်ကတော့နည်းနည်းလေးရည်ကျင်စရာကောင်းတယ်ပေါ့နော်ဒါဘာလို့လဲဆိုတော့ကျွန်တော်တို့မှာကျွန်တော်တို့က celebrity မဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့မှာ follower လည်းမရှိဘူးတကယ်ချင်းမရှိတယ်ဒါပေမဲ့ follower ရှိတယ်လို့လည်းလူကများကိုထင်ကျင်နေဆိုရင်တော့ fake follower လုပ်လို့ရပါတယ်โอเคเนาะကျွန်တော်တခြား celebrity တွေကြည့်မယ်ဆိုရင် follower တွေအများကြီးပေါ့နော်သူတို့အားကြတယ်ပေါ့ကိုလည်းလို့ဖြစ်ချင်တယ်နေချင်းညချင်းဖြစ်ချင်တယ်ဗျအဲဆိုတော့ Facebook မှာကျွန်တော်တို့ fake follower လုပ်လို့ရပါတယ်ဒါတော့တီးပြီးသားသူတွေများမယ်ထင်ပါတယ်ဒါပေမဲ့မသိသေးရဆိုရင်ကြည့်တော့ပါโอเคပထမဆုံးကိုယ့်ရဲ့ profile နဲ့ဝင်မယ်ပေါ့နော်ကျွန်တော်အခုဆိုရင်ဒါကျွန်တော် account ဒါ profile နဲ့ဝင်သွားတာဖြစ်ပါတယ်โอเคဒီ profile မှာဆိုကျွန်တော်တို့ကဥပမာကျွန်တော်အနေနဲ့အဆက်30လေးတစ်ချက်နှိပ်မယ်ပေါ့နော်နှိပ်ပြီးကျွန်တော် view as ဆိုတဲ့ဒါတငယ်ချင်းတွေရဲ့ view နဲ့ကျွန်တော်တစ်ချက်လောက်ကြည့်ကြည့်မယ်ဒါကျွန်တော်ရဲ့ profile ကိုဒါတငယ်ချင်းတွေဘက်ကနေမြင်ရမယ့်ပုံစံဖြစ်ပါတယ်အဲ့ဒီမှာကျွန်တော်မှာ follower တယောက်မှမရှိပါဘူးဒါ follower ဆိုတာ1 follower ဆိုတော့ရှိပါတော့နော်ဒါပေမဲ့ကျွန်တော်ဒါ follower တယောက်တည်းဆိုတော့နည်းတယ်ပေါ့နော် follower တွေအများကြီးထည့်ချင်တယ်โอเคဒီမှာ follow တဲ့ပိုင်းလည်းမပါဘူးပေါ့နော် follow တဲ့ပိုင်းဘယ်လောက်လည်းမပါဘူးအဲ့ဆိုတော့ဘယ်လိုလုပ်မလဲပေါ့နော်ကဲဆိုတော့ဘယ်လိုလုပ်မလဲဆိုရင်ပထမဆုံးတစ်ချက်ကတော့ဒီမှာ edit public detail ဆိုတဲ့ချက်သွားမှာဖြစ်ပါတယ်โอเคเนาะဒီမှာ edit public detail တစ်ချက်သွားမယ်โอเคသွားပြီးရင်ကျွန်တော်အောက်ကိုဆွဲမယ်ပေါ့နော်ဆွဲပြီးတော့ကျွန်တော်တို့ဒီမှာဆွဲပြီးသွားပြီဆိုတော့ကျွန်တော်ဒီမှာ link ဆိုတဲ့အပိုင်းမှာပေါ့နော်ဒီမှာ link ဆိုတဲ့အပိုင်းမှာကျွန်တော်ဒီမှာ ads ဆိုတဲ့အပိုင်းကိုနှိပ်ရမှာဖြစ်ပါတယ်โอเคเนาะဒီ add ဆိုတဲ့အပိုင်းနှိပ်ပါနှိပ်ပြီးသွားပြီဆိုတော့ဒီမှာကျွန်တော်တို့ဒီမှာ add social link ဆိုတာတစ်ချက်လောက်နှိပ်ပေးရမှာဖြစ်ပါတယ်โอเคเนาะadd social link ကိုတစ်ချက်လောက်နှိပ်ပေးပါပြီးရင်ဒီမှာ platform ဆိုတာရွေးရမယ်ပေါ့နော်ဒီ platform ဆိုတာဘယ်လိုလဲပြောနော်ဒီကျွန်တော်တို့ဒီပုံမှန်အဖြစ်တော့ဒီ social link ကကျွန်တော်တို့ရဲ့မှာဒီ YouTube နာမည်ပဲထည့်မလား YouTube ဘာညာတတကားတွေကျွန်တော်ဒီမှာထည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီမှာ YouTube တွေဘာမထည့်ဘူးပေါ့နော်ဒီမှာ YouTube ဆိုတဲ့ Twitter ဘာတွေလည်းရှိရပေါ့နော်ဒီမှာ Spotify ပေါ့နော် SPOTIFY Spotify ဆိုတာတစ်ချက်နှိပ်ပါဒါ Spotify ဆိုတာကတော့ဒါနိုင်ငံခြားတခြားတိုင်းပြည်တွေမှာပေါ့နော်တော်တော်သုံးပါတယ်Spotify ဆိုပြီးကျွန်တော်တို့ဒါသိရသူများပါတယ်သူ icon လည်းသိပါတယ်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာတိတ်မရင်းနှီးကြတော့ကျွန်တော်ဒါလေးကိုကျွန်တော်အခွန်ကောင်းယူရမယ်ပေါ့နော်ကဲ okay ဆိုတော့ဒီမှာ user name ဆိုတဲ့အပိုင်းမှာကျွန်တော်တို့ကကိုချိုက်တာရေးရမှာဖြစ်ပါတယ်ဒီမှာ follow တဲ့ပိုင်းလို့ကျွန်တော်ရေးမှာဖြစ်ပါတယ် F ကိုအကြီးနဲ့ပေါ့နော် FOLLOWED follow တဲ့ B ကတော့အသေးပေါ့နော် follow တဲ့ပိုင်းfollow တဲ့ပိုင်းဆိုပြီးဒါကို follower ရေးအတွက်ကိုချိုက်တဲ့ follower ရေးအတွက်ရေးလိုက်ရုံပဲပေါ့နော်1580ပေါ့နော်โอเค1580ဆိုပြီးကျွန်တော်ရေးလိုက်မယ်ပြီးရင် PEOPLE ပေါ့နော် people โอเคဆိုတော့ဒီမှာဆိုရင်ဒီမှာ follow တဲ့ပိုင်း1580
80 people ဆိုပြီးကျွန်တော်ကရေးလိုက်ရတယ်ပေါ့နော်ရေးပြီးရင်ကျွန်တော်ဒီမှာအပေါ်ဆုံးမှာဒါ SAV စေးလေးပေါ်လာပြီဒါလေးတစ်ချက်လောက်နှိပ်လိုက်မယ် okay တစ်ချက်ပဲဒါပဲပြီးသွားပြီပြထွက်မယ်ပြကြည့်ရအောင်ကျွန်တော်တို့ဒီမှာview as လေးနဲ့ပြန်ကြည့်မယ်ပေါ့နော် okay view as လေးနဲ့ကြည့်လိုက်တဲ့အခါမှာဒီမှာ follow တဲ့ဘိုင်း1580 people ဆိုပြီးတော့ဒါကြီးပေါ်နေတာဖြစ်ပါတယ်ဆိုတော့မသိရင်ပေါ့နော်ဒီမှာ Spotify icon ကို Spotify လို့မသိဘဲနဲ့ဒီလိုမျိုးပုံမှန်ပေါ့နော် follower လို့ပဲထင်တယ် follow တဲ့ sign လို့ပဲထင်တယ်ဆိုရင်တော့ဒါမသိတဲ့သူအတွက်ဆိုရင်တော့ဟာဒီလူမှာ follower 1000ကျော်တောင်ရှိတာပါလားဆိုပြီးတော့ကိုကျွန်တော်တို့ impressing ဖြစ်သွားနိုင်တယ်ပေါ့နော်ပြီးတော့ဒါကိုဂုံတင်လိုက်တာပေါ့နော်ဒီလိုမျိုးပြောလို့ရပါတယ်ဒါတော့တကယ်ချင်းနေလှုပ်ချင်တဲ့သူလှုပ်သွားပါဒါ secret number 2ပါ secret number 3 blank message okay နံပါတ်3ချက်ကနည်းနည်းလေးတော့ဟာတာဆန်ပါတယ်ဘာလို့လဲဆိုတော့ဒါကျွန်တော်တို့ messenger မှာလုပ်မှာပေါ့နော် messenger မှာကျွန်တော်တစ်ချက်သွားလိုက်ပါမယ်သွားပြီးတော့ကျွန်တော်ပို့ချင်တဲ့သူပေါ့နော်အဲ့ဒီမှာကျွန်တော်တို့တစ်ခုရှိတယ်ပေါ့နော်ဒီ blank message ဆိုတော့message မပါဘဲနဲ့ blank ကြီးပဲပါတာပေါ့ဒီလိုပုံစံလေးဖြစ်ပါတယ်ဒီမှာပေါ့နော်ဒီမှာ hello ဆိုတော့စလုံးပါပါတယ်ဒီမှာကျတော့စလုံးနေမပါတော့ပေါ့နော်အဲ့လိုမျိုးလုပ်တာပါတကယ်ကြီးကိုနောက်တာပေါ့နော် prank လုပ်တာပေါ့နော်ကဲဒီလိုမျိုးလုပ်ဖို့အတွက်လွယ်လေးလို့မင်းစလို့ထင်လိုက်မယ်ဗျာဒါမှမဟုတ်လွယ်တာပေါ့ကွာဒီဘက်တစ်ချက်သွားမယ်ပြီးစပေပါးတွေကြီးခောက်လိုက်မယ်ဆိုပြီးတော့လုပ်မယ်လုံးဝမရပါဘူးဒီမှာ SCN ဒီ send ဆိုတဲ့ button မပါပါဘူးဆိုတော့စပေပါးခောက်ရုံနဲ့တော့မရပါဘူးပေါ့နော်ကဲဆိုတော့ဒီလို prank လုပ်ချင်တဲ့သူတွေအတွက်လိုက်ကြည့်သွားပါ let's go ဆိုတော့ပထမဆုံးအနေနဲ့ကတော့ကျွန်တော်အစင်ပြင်ပေးတယ်လို့တော့ပေးထားမယ်ပေါ့နော်ဒါဘယ်လိုပေးထားမလဲတော့ကျွန်တော်မသိဘူး description မှာပေးထားမယ်ဗျာ okay နော်လောလောဆယ်တော့ကျွန်တော်လုပ်တဲ့အတိုင်းလေးလိုက်ကြည့်သွားပါအောင်ပေါ့နော် okay ဒီမှာကျွန်တော်ကတော့ Chrome browser ထဲသွားမယ်ပြီးရင်တော့ကျွန်တော်MESSENGER messenger BLANK blank MESSAGE okay messenger blank message လို့ကျွန်တော် Chrome browser မှာရိုက်ရှာမယ်ပေါ့နော်ရိုက်ရှာပြီးကျွန်တော်တစ်ချက်လောက်အောက်ဆွဲမယ်ဗျဆွဲပြီးတော့ကျွန်တော်အသုံးပြုတဲ့ website ကတော့ဒီမှာ technic.com technic home ပေါ့နော် technichome.com ဆိုတာရှိပါတယ်အားလေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ် okay နှိပ်လိုက်မယ်ဆိုတော့ဒီမှာဒီ website လေးတွေရောက်သွားပါပြီ okay နော်ဒါမိတ်ဆွေတို့နဲ့ကိုပဲရိုက်ရှာလိုက်ပေါ့နော် okay ဆိုတော့ဒီ website လေးရောက်သွားပြီဆိုတာနဲ့ဒီမှာသူကတော့ messenger ကိုကျွန်တော် blank message လုပ်မဲ့ new သူကအင်္ဂလိပ်လိုတွေရှင်းပြထားတာပေါ့နော်အဲ့တော့မှကျွန်တော်တို့ကအောက်ကိုဆွဲချပေးပါဆွဲချပြီးတော့ကျွန်တော်ဒီမှာဒီအပြာရောင်ပေါက်ကြီးစီရောက်ပြီဆိုတာနဲ့ဒီမှာ just copy the blank character ဆိုတာပါပါတယ်ဒီမှာကွန်ဆာကွန်ပိတ်လေးတွေထည့်ပေးထားပါတယ်ကွန်ဆာကွန်ပိတ်လေးတွေထည့်ပေးထားတဲ့ဟာကိုမှကျွန်တော်တို့ကအတွန်းထဲကဘယ်လိုပြောမလဲဒီကွန်ဆာကွန်ပိတ်ထဲကဟာကိုပဲကျွန်တော်တို့ကဆက်လက်မှတ်ပေါ့နော်ကွန်ဆာကွန်ပိတ်မပါစေနဲ့ကွန်ဆာကွန်ပိတ်ထဲကဟာကိုပဲဆက်လက်မှတ်ပါမှတ်ပြီးရင်ဒါ copy ကူးပါ okay ဒါကblank ဆိုတဲ့ character လေးကိုကျွန်တော်တို့က copy ကူးလိုက်တာပေါ့နော် okay ဒါမှသာလျှင်ကျွန်တော်တို့ကရမှာဖြစ်ပါတယ်ပြီးရင်တော့ messenger ကိုသွားပါ messenger သွားမယ်ကိုယ့်ရဲ့မှာကိုကြိုက်ကိုပို့ချင်တဲ့သူပေါ့နော် print လုပ်ချင်တဲ့သူဒီမှာmessage ရေးမဲ့နေရာလေးကိုတစ်ချက်လောက်ကြာလေးဖိလိုက်ဖိပင် PSD paste လုပ်လိုက်ရင်ခုနကတော့ပေါ့နော်ကျွန်တော်တို့ copy ကူးခဲ့တဲ့ဟာလေးကဒီမှာပေါ်နေမယ်ပြီးရင်ဘာမှလည်းမပေါ်ဘူးဒီမှာ SCN send ဆိုတာပေါ်နေပြီဖြစ်ပါတယ်ဒါလေးချက်လောက်နှိပ်လိုက်ပါကဲဒီမှာဘာမှမပေါ်ဘူး blank message ရောက်သွားပြီဖြစ်ပါတယ်ကဲအဲ့လိုမျိုးကျွန်တော်တို့ဒါတကယ်ချင်းတွေကိုprank ပေါ့နော်ဒါ use လုပ်လို့ရတယ်ဒါကျွန်တော်တို့စလို့ရတယ်ပေါ့နော်ဘာတွေမှလည်းမသိကျွန်တော်တို့စလို့ရတယ် okay နော်ကျွန်တော်အကုန်လုံးပြန်ပြီး select မှတ်ပြီးတော့ကျွန်တော်နည်းလေးokay ချက်လောက်ပို့ကြည့်လိုက်ဘာမှမပေါ်ဘူးဒါပေမဲ့ blank message ကြီးပဲတကယ်ချင်းတွေစီကိုရောက်သွားမှာဖြစ်ပါတယ်ဒါတကယ်ချင်းကိုလုပ်ချင်တဲ့သူကို prank လုပ်ချင်တဲ့သူကိုကနောက်တာပေါ့နော်ပြောရမယ်ဆိုတော့ဒါနောက်လိုက်တာပေါ့ပြောရမယ်ဆိုတော့နော် okay အဲ့လိုမျိုးမိတ်ဆွေတို့ကိုကြိုက်တယ်လို့လုပ်လို့ရပါတယ်ကျွန်တော်အတွေ့အကြုံလေးခုပြောပြပါမယ်ဒါကျွန်တော်တကယ်ချင်းတယောက်ကိုကျွန်တော်အဲ့လိုလုပ်ဖူးပါတယ်သူဘယ်လိုဖြစ်သွားလဲဆိုတော့သူ့ရဲ့ဖုန်းမကောင်းလို့ထင်သွားပါတယ်သူဖုန်းမကောင်းတော့ကျွန်တော်ပို့တဲ့ message ကိုမမြင်ရဘူးလို့ထင်သွားပါတယ်ကဲအဲ့လိုမျိုးလေး message လုပ်ချင်တယ်ဆိုရင်တော့ဒီနေ့ကျရင်လုပ်ကြပါ okay ပါဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်